မြန်မာစစ်တပ်က32နှစ်ကြာတင်ထားတဲ့တေဘောဘူစခန်းကိုကရင်ပူပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့အပတ်ထဲမှာပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တွေနဲ့ကရင်အမျိုးသားကာကွယ်ရေးတပ် KNDO ပူပေါင်းတပ်တွေကမေလ18ရက်နေ့မနက်ပိုင်းကစပြီးတိုက်ခိုက်ခဲ့ရမှာမွန်လွယ်ပိုင်းမှာစခန်းကိုသိမ်းပိုက်နိုင်တာဖြစ်ပါတယ်။ဒီစခန်းကမြန်မာစစ်တပ်အတွက်ထောက်ပံ့ပို့ဆောင်ရေးမှာဂျားစခန်းတစ်ခုအနေနဲ့အရေးပါတယ်လို့ကရင်တပ်မှုတဦးကပြောပါတယ်။စခန်းတိုင်းရမှာ3ပန်း6ရောက်တဲ့အတူလက်နက်ခဲရဲအမြောက်များကိုလည်းကရင်တပ်တွေကရရှိခဲ့ပါဗျ။အဲဒီနောက်နယ်မြေရှင်းလင်းရမှာခလာရ32တပ်ရင်းကဒုတပ်ရင်းမှုရဲ့တိုက်စုံးနေတဲ့အလောင်းကိုလည်းတွေ့ရှိခဲ့ပါဗျ။တေဘောဘူစခန်းထိုးစစ်အတွင်းမှာရောနောက်ပိုင်းမှာပါမြန်မာစစ်တပ်ကမြေပြင်လက်နက်ကြီးအကြီးအကျယ်ပစ်ကူရုံမကလေကြောင်းကပါအကြိမ်30ကျော်တိုက်ခိုက်ခဲ့တယ်လို့ KNL တပ်ဖွဲ့တွေကပြောပါဗျ။ညပိုင်းမှာလည်းအနီးအနားကကရင်ကြီးရွာတွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်အရက်တား300ကျော်ဟာထိုင်းနိုင်ငံထဲမှာယာယီခိုးလုံနေရပါတယ်။